เป็นปัญญาเยปัญญาธรรมวิริยะนะဖြစ်ပါတယ်ဒီပတ်ဆက်လက်လေ့လာမယ်သင်ခန်းစာရဲ့ကောင်းစီပါ Usage of it ပါနော် ID it ရဲ့စလုံးလေးရဲ့အဆုံးလေးအကြောင်းပါဘာလို့ဒီလေးစာမှာ it ကမလားအဆုံးဝင်ပါတယ်နံစာအဖြစ်နဲ့တော့တော့ဆက်တဲ့နေရာမှာနေရာယူထားတဲ့စလုံးစလုံးအဖြစ်နဲ့တော့ဘောလွန်တရာအတုံးများတဲ့စလုံးစလုံးဖြစ်ပါတယ်။သင်္ကန်းစာကတော့ကျွန်တော်တို့ basic grammar လေးရတယ်ဆိုတော့ဒီထားတဲ့သင်္ကန်းစာကိုဖြစ်ပါတယ်။ Okay ပါ ID အကြောင်းကိုအရင်စပြီးတော့ဒီလိုလေးပြောပါတယ် we use it for time for day for distance for weather ကျွန်တော်တို့ it ကိုသုံးတဲ့အခါမှာအချိန်အတွက် it ကိုသုံးကြတယ်အနေ့အတွက် it ကိုသုံးကြတယ်အကွာအဝေးတွေအတွက် it ကိုသုံးကြတယ်မိုးလေဝသအခြေအနေတွေအတွက် it ကိုသုံးကြတယ်ဆိုတာလေး၄မျိုးတွေ့ပါတယ်ဟုတ်ကဲ့ပြောပုံတစ်ပုံတွေ့ရပါတယ်တနာရီလေးပါအချိန်ကိုပြောနေတာပါအခုဆိုကျွန်တော်တို့နာရီက10နာရီကျော်လို့တွေ့နေရပါတယ်ဟုတ်ကဲ့မျိုးကုန်လေးတစ်ခုနဲ့စတယ် What time is it ပဲအချိန်လဲလို့ပြရပါဒီမှာကျွန်တော်တို့ subject ဟာ it ပါ It's 10:30 နော်ကျွန်တော်တို့နာရီလေးကိုပြန်ဖြေပါတယ်10နာရီခွဲပြီးလို့ပြောပါတယ်ဟာ ID ကဒီနေရာမှာထိုရာလို့ဘာသာပြန်ခြင်းမရှိပါဘူးဟော subject အဖြစ်နဲ့တုံထားတဲ့ ID ဒီသူကိုထည့်သွင်းပြီးတော့ဘာသာပြန်ဆိုခြင်းမရှိပါဘူးခင်ဗျာသူကိုကျွန်တော်တို့ meaningless ပါ label မဲ့ကတ္တာအဖြစ်နဲ့တုံနေတာပါ is late or နောက်ကျနေပြီလို့ပြောပါတယ်ဒါဒီမှာလည်းကျွန်တော်တို့နောက်ကျနေပြီလို့ပြောပါတယ်ထိုရာဆိုတာမပါပါဘူးIt's time to go home. ပြန်ရမယ့်အချိန်ပဲလို့ပြောပါတယ်။ဟုတ်ကဲ့ကျွန်တော်တို့ဒီဘာကြာလေးကြောင်းမှာ it ကိုထိုရာဆိုတဲ့ကျွန်တော်တို့သင်္ကန်းတွေတုန်းကချက်ဖူးတဲ့เนาะအတိတ်တွေနဲ့သုံးသွားတာမဟုတ်ပါဘူးခင်ဗျာ။ဘာအတိတ်ကမဆောင်ပါဘူး။ဒီကိုကျွန်တော်တို့ meaningless subject လို့လည်းခေါ်လို့ရပါတယ်။ဟုတ်ကဲ့ဒုတိယပုံလေးပါဒီခါကနေ့ရက်တွေကိုပြောနေတာပါ။ဟုတ်ကဲ့ Thursday March 16ဆိုပြီးတော့တွေ့နေရပါတယ်။What day is it? ဒီနေ့ဘာနေ့လဲလို့မေးချင်တာပါ။ဘာနေ့လဲလို့မေးတာပါ။ဟုတ်ကဲ့ဒီမှာ subject က ID it ပါပဲခင်ဗျ။ Is Thursday. ဟုတ်ကဲ့ပါ။အဖြေလေးကတော့ဒီနေ့ကြာသပတေးနေ့ပါ။ကြာသပတေးနေ့လို့ဖြေပါတယ်။ Is March 16. မလား16ရက်နေ့ကြာသပတေးနေ့ပါပဲ။It was my birthday yesterday. မနေ့ကတော့ငါမွေးနေ့ဖြစ်ခဲ့တယ်လို့ပြောပါပဲ။ဟုတ်ကဲ့ကျွန်တော်တို့ရှေ့မသွားခင်မှာဒီဘက်ကလေးချောင်းလေးချောင်းစုစုပေါင်းချောင်းအောင်ကြည့်မယ်ဆိုရင် ID 8ကိုကျွန်တော်တို့ birthday ဒီစလုံးလေးဖြစ်တဲ့ is to once နဲ့တွဲသုံးသွားတဲ့အခါမှာသူ့ကိုကျွန်တော်တို့ကအဓိပ္ပာယ်ထည့်သွင်းပြီးတော့ဘာလာပြန်ဆိုစရာမလိုဘူးဆိုတော့ပြရပါတယ်။အဓိပ္ပာယ်မဲ့ဟောဘာလာပြန်ဆိုသွားခြင်းဖြစ်ပါတယ်ခင်ဗျာ။တတိယပုံလေးကိုပေါ်ပြန်ပါပြီ။ဒီကတော့ distance အကွာအဝေးပါ။ Our house ကျွန်တော်တို့အိမ်နဲ့ downtown မြို့လေကောင်နဲ့ဒီမှာ3မိုင်ဆိုတဲ့နော်။ညလေးနဲ့ပြထားပါလေ။3မိုင်ဝေးတယ်ပေါ့နော်။ It's 2 miles from our house to downtown. Okay. မတော်အိမ်နဲ့မြို့လေနဲ့2မိုင်ဝေးတယ်ကွယ်လို့ပြောတာပါ။ဒီမှာ ID ကိုပဲ back to the နဲ့ပါလေ။အော်သူတုံးသွားတာတွေ့ရပါတယ်။အော်သူ့ကိုထည့်သွင်းပြီးတော့ဘာသာမပြန်ပါဘူးခင်ဗျာ။လူရည်နဲ့မျိုးလေကောင်နဲ့3မိုင်2မိုင်ဝေးတယ်လို့ပြောချင်တာပါပဲ
How far is it from New York to Los Angeles? New York ကနေပြီးတော့ Los Angeles ကိုဘယ်လောက်ဝေးတယ်လို့မေးတာပါ။ဒီမှာ subject က idea ပါ။ bacteria is ပါခင်ဗျာ။It's a long way from here to the airport. ဒီနေရာကနေပြီးတော့ဒီစိတ်ကိုတော့ခီးဝေးပဲခီးရှည်ပဲလို့ပြောပါတယ်သူလည်း idea ပါပဲ bacteria is ပါပဲခင်ဗျာ We can walk home ငါတို့အင်ကိုလမ်းလျှောက်ပြန်လို့ရတယ် It isn't far ဒီမဝေးဘူးနော်ဟောဒီမှာလည်း subject က it ပါပဲခင်ဗျာ verb ကတော့ bacteria is ပါပဲစရုပ်ထားပုံလေးတော့ပေါ်လာပါတယ်ဒီခါတော့ကျွန်တော်တို့မိုးရွာသာအခြေအနေ weather ကိုပြောမှာပါဟုတ်ကဲ့ဒီမှာ it's raining မိုးရွာနေတယ် it isn't raining မိုးရွာမနေဘူး is it snowy နင်းနေကြနေလား subject ဒီ it ဖြစ်ပြီးတော့ verb တွေ verb ကတော့ verb တွေ is ဖြစ်ပါတယ်ခင်ဗျာဒါလည်းမိုးလေရွာအခြေအနေပါပဲ it rains a lot here ဒီနေရာမှာမိုးတွေအများကြီးရွာတယ်လို့ပြောတာပါ it didn't rain yesterday အော်ဒီကတော့ bug ကဘာတူပြီးမဟုတ်တော့ပါဘူး rain ဆိုတဲ့ bug ဖြစ်လာပါပြီအော်သူနာလည်းတွက်သွင်းလို့ရပါတယ်မနေ့ကမိုးမရွာခဲ့ဘူးလို့ပြောချင်တယ်ဒီလိုရေးပါတယ် it didn't rain yesterday ပါDoes it snow very often? အဲဒီကဘတ်တူဒီမဟုတ်တော့ပါဘူးခင်ဗျာ။ဘတ်ကတော့ main ဘတ်က snow ဖြစ်သွားပါပြီ။ခဏခဏနှင်းနေကြလာလို့နေချင်လို့ရှင်လဲဒီလို it နဲ့တွဲပြီးတော့မြည်လို့ရတယ်။ It rains, it snows ဒီလိုရေးခွင့်ရှိပါတယ်ခင်ဗျာ။ဒီမှာလည်းကျွန်တော်တို့ it ကိုထည့်ပြီးတော့ဘာသာပြန်ဆိုခြင်းမရှိပါဘူး။ဟုတ်ကဲ့အများကြီးပါပဲ။ဒါဆိုဒီအချိန်တွေပြောတာအများကြီးပါပဲ။ It's warm လို့ရတယ်ပေါ့နော် It's hot လို့ရပေါ့ It's cool ရေးတယ် It's nice ပါရတယ် It's cloudy တိမ်ထူတယ် It's windy လေထန်တယ် It's sunny နေသားတယ် It's clear ကြီးကြီးငင်ရှိတယ် It's dry ချောက်သွေးတယ် It's humid ဆိုးထိုင်းတယ် It's rainy မိုးရေသေးနေတယ် It's foggy လူတွေဆိုင်းနေတယ် It's dark မောင်းနေစသဖြင့်ပေါ့နော်ဒီလိုလေးကျွန်တော်တို့ ID8 နဲ့ back to page နဲ့တွဲကနောက်က edge တွေတောင်းသွားတာတော့သုံးလို့ရတယ်ဆိုတော့ကြည့်ရပါလေခင်ဗျာဟုတ်ကဲ့ဒီမှာခြုံကြည့်ရလို့ရှင်တော့ကျွန်တော်တို့ it ဒီအချိန်အဖြစ် back to page နဲ့တွဲလို့ရှိရင် meaningless subject အဒီပြမဲ့ cutter တစ်ခုဖြစ်နေသုံးဆွဲလို့ရတယ်သူကိုထည့်သွင်းပြီးတော့ဘာသာပြန်စရာထူဟာလို့ပြောစရာမလိုပါဘူးခင်ဗျာအခုကြံပါသေးတယ် it's a nice day today อ๋อทีนี้ตายแล้วนี่จะนี่บาล่ะรู้ตัวล่ะบาโอเคบาน้องสามนาทีคือเรารู้กูเลยอ๋อทีนี้เราจะมาด้วยเลยจริงอ๋อ It's สวยสะลงเลยเนี่ย There สวยสะลงเลยเนี่ย There ก็เราจะรู้อย่างบักก็ลีลาเกราขึ้นไปไล่เชิงคายล่ะบาครับเนี่ย It rains a lot in the winter. ဆောင်းရည်မှာမိုးရေအများကြီးရွာတယ်လို့ပြောပါတယ် It's very rainy in the winter. ဆောင်းရည်မှာကျွန်တော်တို့မိုးသေးတယ်မိုးများတယ်လို့ပြောတာဖြစ်ပါတယ်ဟုတ်ကဲ့ဒီမှာ ID 8ကို rain ဆိုတဲ့ verb နဲ့ရေးသွားတာပါအပေါ်အကြောင်းလေးကဒုတိယအကြောင်းကြတော့ကျွန်တော်တို့ ID 8ကို verb to be is နဲ့ရေးသွားတာပါခင်ဗျာတတိယ is နဲ့ရေးတဲ့အခါမှာဆို rainy ဆိုရင် adjective ကပ်ပြီးတာတွေ့ရပါတယ်။အနောက်တစ်မျိုးရေးပြပြန်ပါပြီ။ There is a lot of rain in the winter. ဆောင်းလာဒီမှာမိုးတွေများတဲ့ကိုလို့ပြောတာပါ။ဒီမှာလည်းကျွန်တော်တို့ there ကိုထည့်သွင်းပြီးတော့ဘာသာပြန်ခြင်းမရှိပါဘူး။ there ဒီငငယ်တုန်းကချက်ခဲ့တဲ့ former ဆိုတဲ့အဓိပ္ပာယ်နဲ့ရေးပြနေတာမဟုတ်ပါဘူးခင်ဗျာ။သူလည်း meaningless subject ပါပဲ။ဒီပေအတူတူပါပဲ။ဆောင်းရည်မှာမိုးရေများတဲ့ကိုလို့ပြောတာဖြစ်ပါတယ်။ It was very windy yesterday. မနေ့ကလေတိုက်သိပ်ထန်တာပဲ။လေကျန်းတယ်ကွာ။လေတိုက်ကျန်းတယ်ကွာလို့ပြောတာပါ။ဟာ IDA ကို back to be worse တဲ့အတွက်သုံးပါတာပါ။ Okay, there နဲ့သုံးပြပါမယ်။ There was a strong wind yesterday.တဲ့နဲ့သုံးတဲ့အခါကျတော့အများကြီးပြောင်းသွားပါပဲ။နောက် strong wind ဆိုတာလေလေကျန်းတာကိုပြောတာပါ။မလေးကလေကျန်းခြင်းလေတိုက်ကျန်းတယ်ကွာလို့ပြောတာပါ။ဟ
it was very windy yesterday na de ba tu tu ba le jnar lo it ne thon ne kha lo nga it came back to be was ke pi yin adjective windy ye ye there wo thon ne kha jar lo there ye back to be was ke jnar lo di ka wind ko strong wind so bi ba lo bi noun form lo pyaw mi lo yit twar la de ba le jnar lo le thon ba le adjective jar lo tu tu ba le okay အဲ့ဒါက id အကသုံးလေးကိုကြည့်အောင် is nice to etc လို့တားထားပါတယ်ဟော id it နဲ့ activity is နဲ့နောက်က address လုံးတစ်လုံးနဲ့နောက်က to but one ပေါ့ခင်ဗျာအဲ့အသုံးလေးတွေအများကြီးရှိပါတယ်နောက်က check လေးမှာကြည့်အောင် it's easy it's difficult it's impossible it's dangerous it's safe it's expensive it's interesting It's nice. It's wonderful. It's terrible. ဒီလိုသုံးပြီးတော့မှကျွန်တော်တို့ two part one လေးကတ်တာလေးရှိပါတယ်ခင်ဗျာ။ကြည့်အောင်ဥပမာလေးပါ။ It's nice to see you again. အေးမင်းကိုပြန်တွေ့ရတာကွာ။ကောင်းလိုက်တာ။ဒီလိုပြောတာပါ။ဟောကျွန်တော်တို့ဒီမှာ idea ကိုလည်းချက်သိမ်းပါပါပြန်ပြင်မရှိပါဘူး။ It's impossible to understand.ဒီမှာဝင်နားလည်ဖို့ ਆ မလို့မဖြစ်နိုင်ဘူးကွာလို့ပြောတာပါเนาะ ID နဲ့ battery is နဲ့သုံးတာပါ It wasn't easy to find your house အာမင်းအိမ်ကိုရှာတာမလွယ်ပါလားဟိเนาะ it go back to you was တဲ့သုံးတာပါနောက်ကတော့ကျွန်တော်တို့ nice to impossible easy လို့နဲ့တွဲထားတာတွေ့ရပါတယ် edge နဲ့တွဲထားတာတွေ့ရပါတယ်အဲ့ဒီမှာသူက don't forget it လို့ပြောတယ်။ it ကိုမမေ့နဲ့လို့ပြောပါတယ် It's rainy again လို့ပြောတဲ့အခါမှာကျွန်တော်တို့အတန်တွဲကလေးက it's rainy again ပဲပြောပါတယ်။အဲ့ဒါမှာကျွန်တော်တို့ရေးလို့ရှိရင် it's rainy again လို့ရေးတတ်ပါတယ်။ဒါမှကျွန်တော်တို့ id ကျန်ခဲ့ပါတယ်။ဘာလို့အပေါ်ကတွေ့ခဲ့တဲ့ id ပေါ်ဆော် bs နဲ့ is နဲ့အတန်တွဲချင်းကတူနေပါတယ်ခင်ဗျာ။အဲ့မှာရေးတဲ့အခါမှာ ID it ကြံခဲ့ရပါတယ်ဒါတော့ it's raining again မိုးရွာနေပြန်ပြီဟေ့လို့ပြောတဲ့ခါမှာ it is raining again လို့ပြောနေတာပါ Is it true that you're moving to Dallas မင်း Dallas ကိုပြောင်းမယ်ဆိုတာမှန်လားကွာဟုတ်လားမိကုံးလေးဆိုတော့ကျွန်တော်တို့က battery ကိုရှင်းထုတ်ထားပါတယ် is it လို့သုံးသွားပါတယ်ဟောဒီမှာကျွန်တော်တို့က is it လို့သုံးတဲ့ကိစ္စလေးကို is true လို့သွားကြည့်လို့မရပါဘူးခင်ဗျာ ID it မေ့ကြံခဲ့ရပါတယ်အော်ဒီမှာသူမမေ့ဖို့သူကပြောနေတာဖြစ်ပါတယ်ဟုတ်ကဲ့ပါမကျွန်တော်တို့ရှင်းလင်းချက်များဒီမှာပြပါပြီ ID နဲ့ပတ်သက်ပြီးတော့မနေ့လေးဆုံးသွားပါပြီအားလုံးအဆင်ပြေနဲ့နားလည်မယ်လို့ယူဆပါတယ်နှုတ်ဆက်ပါတယ်ခင်ဗျာဘိုင်ဘိုင်